ကျွန်တော်တို့ဒီဟိုတန်ဖိုးရှိသောအသက်များကိုဟိုတန်ဖိုးရှိသောအသက်များကိုကျွန်တော်ကတင်ကြပါဆိုဆိုတဲ့ခေါင်းစဉ်နဲ့ဒီအမြန်လမ်းရတက်ဖွဲ့ဝင်ရနေပြီးတော့မှကျွန်တော်တို့ဒီပညာပေးပေါ့နော်အာရှင်စီကံလန်စီကံပညာပေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမ်ပိန်းလေးတွေလုပ်ပြီးတော့ဒီဗီဒီယိုကလစ်လေးနဲ့ကျွန်တော်တို့အများပြည်သူအတွက်ကိုအကျိုးဖြစ်ဆွားနိုင်မဲ့နောက်ပြီးတော့အန်ဒီရဲ့ကင်ကင်းနဲ့ဒီရင်မောင်းနိုင်ဖို့အတွက်ကိုပညာပေးအစီအစဉ်လေးရေကူးရေးမှာကျွန်တော်တို့ပါဝင်ခဲ့တဲ့အခါကျတော့ဒီနေ့ဒါအမြန်လမ်းရေးတက်ဘွဲ့ကနေပြီးတော့မှကျွန်တော်တို့အမှုပညာရှင်တွေတခြားကဏ္ဍအသီးသီးမှာရှိတဲ့ဒီပုံကိုယ်တွေအားလုံးကိုပါဝင်ခဲ့တဲ့ပုံကိုယ်တွေအားလုံးကိုမှကွန်ပျူပြီးတော့ဒါကွန်ပျူတဲ့အစီအစဉ်လေးဖြစ်တယ်ပေါ့နော်ဆိုတော့ဒီဒီတက်ပွဲကိုတက်ရောက်လာခြင်းဖြစ်ပါတယ်အဓိကတော့အဲဒီလိုမျိုးကွန်ပျူပေးတဲ့အတွက်ကျေးဇူးအများကြီးတင်တယ်နောက်ပြီးတော့ဒီလိုမျိုးရင်းစကင်းလန်စီကန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီအများပြည်သူပုံမှာပေါ့နော်ကိုတက်စွန်းတဲ့လူပညာနဲ့တောင်းတနေရာနေပါဝင်ခွင့်ရတဲ့အတွက်လည်းအရင်လည်းဝမ်းသာမိတယ်ကျေးလည်းကျေနပ်မိပါတယ်အားလုံးလည်း GND ရေအဲဒီလိုမျိုးပေါ့နော်ရှင်အရှင်မောင်တဲ့သူတွေအားလုံးဒီလိုမျိုးကျွန်တော်တို့အရေးကူးရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပါဝင်ခဲ့တဲ့အဲဒီအသိပညာပေးအဲဒီ program တွေရှိတယ်အသိပညာပေးဘုဟုတုတရစီမံရင်းစီကံလန်စီကံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လိုက်နာရမယ့်စီကံချက်တွေကိုလည်းအဲလိုက်နာပြီးတော့ရင်မောင်းနေလဲတတိရှိရှိနဲ့ပေါင်းနေဖို့အတွက်ကိုလည်းပြောချင်ပါတယ်ခင်ဗျအရေးကူးရေးတော့လည်းကုညီပြီးရိုက်ပေးထားပေါ့เนาะအမြန်လမ်းဒါပညာပေးပေါ့အဲ့ဒါလည်းကုညီပြီးရိုက်ပေးထားတော့ဒါဒီသူတို့ကွန်ပျူတာအဲ့အတွက်ကိုသူတို့ကွန်ပျူတာလက်မှတ်လေးပေးချင်တယ်ဆိုပြီးတော့ဒီပွဲလေးကိုတရုတ်တသေးနဲ့ဖိတ်လို့ပေါ့เนาะဒါလည်းရန်ကုန်မှာရှိရတဲ့အားရနဲ့လာတက်ဖြစ်တာပါနေရီပါရီသွားရင်တော့မမောင်းပေါ့เนาะဒရိုင်ဘာပါတယ်ရန်ကုန်မြို့တွင်ဆိုလို့ရှင်တော့တခါလေးညဘက်ဒရိုင်ဘာမရှိတော့ကိုယ့်ကိုယ်ရဲ့မောင်းဖြစ်တယ်မောင်းရင်အရင်ဆုံးဒါစိပတ်တွေပါတယ်ပတ်တယ်ပေါ့เนาะဒါကတော့မျိုးရင်းမောင်းတာပေါ့အဲမျိုးပြင်မောင်းမယ်ဆိုလို့ရှင်အမြဲတမ်းကောင်းကိုဒီအောက်ပိုင်းနေတေချာစစ်တယ်ဘိန်းနေတေချာစစ်တယ်အကုန်လုံးစစ်ပြီးမှခရီးမြဲထွက်တယ်ပေါ့အဲဘာဖြစ်ဘလောက်ပဲတစ်တယ်ဆိုရဲကားပဲဖြစ်ဖြစ်ပေါ့နော်အမြဲအင်ဂျင်ဝိုင်းလည်းမြဲလဲပေးရတယ်ပေါ့နော်အဲအဲ့လိုမျိုးအမြဲစစ်ပြီးသွားရင်တော့ဒါ safe အဖြစ်ဆုံးပေါ့အားကြောင့်မလို့ဘယ်လမ်းမှမမောင်းပါအမြန်လမ်းမှမမောင်းဟိုတခြား highway ပဲမမောင်းကားအရင်ဆုံးစစ်တင်တယ်စစ်ပြီးမှဒါမောင်းတင်တယ်ပေါ့နော်အဲ့လိုမျိုးလမ်းဘေးချရရတဲ့ဆိုလို့ရှိရင်လည်းဒါပေးကို signal အရင်ပြပေါ့ပြပြီးမှခြရရပေါ့အဲ့လိုမျိုးလေးပေါ့နော်ပညာပေးလေးပေါ့အဝမ်းတပါရယ်ဘာဖြစ်ကိုကုညီပြီးရိုက်ပေးလိုက်တဲ့အတွက်ဒါသူတို့ဘက်ကအတိမတ်ပြုတ်ပြီးတော့ဒါကွန်ပျူတာလက်မှတ်လေးချိမြင့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်လို့ကျွန်တော်ဒီနေ့ပွဲနဲ့ပတ်သက်လို့ကတော့ဒီလိုပွဲလုပ်လိုက်ပြန်လို့တော့မထင်ခဲ့ဘူးပေါ့တစ်ချိန်မှာပေါ့ကျွန်တော်မောင်သွေးသက်ကဆရာချေဦးညွေပေါ့တင်ပြီးလမ်းမှာပေါ့စာအုပ်စုပွဲတစ်ခုမှာအခမ်းအနားတစ်ခုလုပ်ကြလုပ်ကြရရနေပြီးတော့ program တစ်ခုပါလာတယ်ပေါ့နော်ရင်စည်းကမ်းနဲ့ပတ်သက်လို့အနေဖြစ်မှုပေါ့အဲ့ဒါကိုကျွန်တော်တို့ interview ရဲ့ပြီးလိုက်တော့ကျွန်တော်တို့ကတော့ရှင်းပြရရင်တော့ငကုမူလအစီအစဉ်နဲ့မှဒီအစီအစဉ်မပါဘူးသူလာလာမေးတဲ့လူတွေကမေးတဲ့အခါကျတော့ဆရာချေဦးညူကလည်းအဲ့ဒီရဲ့မတိုင်ခင်မှာကားမတော်စားဖြစ်မှုဖြစ်ခဲ့တယ်နော်ဒါကတော့မှပြောစရာအချက်လက်ကောင်းတယ်နောက်ကျွန်တော်တို့ကိုယ်တိုင်ကလည်းရှင်းပြအဲ့ဒီစာစောရာတွေသွားကြတဲ့အခါမှာကျွန်တော်နဲ့အတူတူကသွားတယ်ရဲဘော်တချို့ပေါ့နော်အဲ့ဒီရင်မတော်စားမှုကြောင့်ပေါ့အနာတရဖြစ်ခဲ့တာတွေ့ခဲ့တဲ့အခါကျတော့ဒီဟာလေးကိုကျွန်တော်ပြောပြလိုက်တယ်အဲ့ဒီဟာဒီကိစ္စအဲ့ဒီမှလည်းပြီးပြီလို့ကျွန်တော်ယူဆလိုက်နောက်နေ့မှဖိတ်စာလာတဲ့ခါမှာဒီနေ့ဒီနေရာမှာဒီပွဲလုပ်မယ်လို့တော့ယူဆတဲ့အတွက်ကျွန်တော်အနေနဲ့ကရှင်းပြရင်ကျွန်တော်တို့တိမ်ပြည်လန်းစာအုပ်ပွဲမှာပြောတော့ကတော့ပရိသတ်ကအလွန်ဆုံးရှိရင်ပေါ့50ပဲရှိမှာပေါ့သို့တော်ဒီလိုခုမီဒီယာပေါ့အားလုံးကလှုပ်လိုက်တဲ့ခါကျတော့ကျွန်တော်ဘာအကျိုးကျေးဇူးရှိလဲဆိုတော့ကျွန်တော်တို့လူမျိုးတွေအများသောအားဖြင့်ပညာပေးအစီအစဉ်ဆိုရင်သိစိတ်ဝင်စားလေးမရှိဘူးပညာပေးဆိုတာကကျမ်းမာရေးအတွက်ကဒုက္ခနာလူဝိုင်းနဲ့ဆိုင်တဲ့ပညာပေးအားလုံးကမိမိဘဝနဲ့အကုန်ဆိုင်ပါတယ်အဲ့တော့ဒီစီဇန်ကိုကျွန်တော်တို့လက်ခံလိုက်တာကတော့ဖြစ်ခဲ့ပြီးတော့ဒီမမျော်လင့်တော့ပေါ့ဒီရင်တိုက်မှုနော်ရင်နဲ့ပတ်သက်အန္တရာယ်အားလုံးဒီလိုခုလိုပညာပေးအဖွဲ့နဲ့ထုတ်လွှင့်လိုက်လို့ရှိရင်နားထောင်တဲ့လူဖို့မှာအကျိုးကျေးဇူးရှိတယ်သို့တော့ကျွန်တော်တို့သိလောက်တော့လေးလာမိလောက်တော့ပညာပေးဆိုရင်ကျွန်တော်တို့ပြည်သူလူထုကသိစိတ်ဝင်စားတော့
Dah entertainment mahu dia tu, ni. Tapi piannya pesu di mana? Mimi buat dorga, mimi mida sudah dorga. Emtah longjomu pilih tu. Piannya pesi senggoda, jangan orang segunanya lainan datang saja.